င်္ဂလာပါခင်ဗျာပရလောကဝိတုဇလန်တွေကိုတင်ဆက်ပေးရတော့မယ့်ချိန်ကြာရလို့လာပါပြီဒီညတင်ဆက်ပေးမယ့်ဇလန်လေးကတော့စာရေးသူလေသွေးညိုရဲ့မိနီတဲမားဆိုဇလန်လေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်တာယာလှတဲ့မြိုင်းတာယာရွာလေးမှာရွာသူရွာသားတွေကယောသားအေးစစ်စွာနဲ့ပဲဘာသာတရားကန့်ဆိုင်မှုနဲ့တူအေးချမ်းစွာနေထိုင်နေကြတယ်။၎င်းကျွတ်မိမရှိဖမရှိကိုတာဝါတရားဘုံကြီးเจ้าမှာကတ်နေနဲ့အရွယ်ရောက်လာတာကြောင့်ရွာတွေကလေရှင်ကြီးရှင်တွေရဲ့လယ်တွေမှာတရင်ကဖြစ်နေဆရာတော်ရဲ့အကူကြီးနဲ့ပဲအလုတ်လုံးနေရတဲ့လူငယ်တယောက်ဖြစ်လာတယ်။ဟဲ့ကောင်တာဝါငိမ့်လာကြီးလားကွာ။ဟာချက်စုမင်းကလည်းကွာ။မင်းကြည့်နေတာငါသိပါတယ်ကွာလို့ပြောပြောဆက်ဆိုချက်စုရဲ့မျက်လုံးကကောက်ဆိုင်နေတဲ့လေသူမလေးတွေစီကိုရောက်သွားတယ်။အဲ့ထဲမှာမှအသားညိုညိုအကွက်ကြားလေးနဲ့မိန်းကလေးတစ်ယောက်ကိုတာဝါကြည့်နေခြင်းကိုသိပြလိုက်တယ်။အသားညိုညိုအသက်20ကျော်အရွယ်မိန်းကလေးတစ်ယောက်ကတော့ဘသူ့ကိုမှမကြည့်အားပဲနဲ့ကောက်ဆိုင်နေပါတယ်။ဟဲ့ချမ်းပေါ့။နင့်ကိုကိုတာဝါကြည့်နေတာမျက်စိကြွကြမတက်တော့။ဟွန်းမအေးမနော်။အောင်မကြီးကရောစိတ်မဝင်စားလို့လား။အမလီအမရဲ့ဂျမ်းမုံတို့ကတနည်းလုံးမှတနည်းစားရတာအဲ့ဒါမျိုးတွေစိတ်မဝင်စားအောင်အောင်တော့ညီလည်းမိဘရှိတာမဟုတ်ဘူးကိုကလည်းမိဘရှိတာမဟုတ်တော့ငါတို့ကတော့သဘောတူတယ်အမနော်အမလီအမနော်တွေဘာတွေပြောမနေနဲ့အလံမရှိတဲ့ယထာအခုမရှိတဲ့ဖေဟာလင်းမရှိတဲ့မိမမတင့်တယ်ဘူးတဲ့နော်ကဲပါအမရဲ့စိုက်မှသာစိုက်ပါနေဘူးလာပြီအေးပါအေးအေးပါအေးပါနေတော်မြင်လာတော့ကောက်ဆိုင်သမားတွေထမင်းစားနားကြတယ်။သူတို့ထမင်းစားနားတဲ့နေရာမှာမရောမလဲနဲ့ကိုတာဝါတယောက်ရစ်တီရစ်တီလုံနေပါတယ်။ကိုတာဝါထမင်းစားပါအောင်လားတော့စားပါဗျာစားပါ။ဒါဆိုဘာလာလုပ်တာလဲ။ဟုတ်ဟုတ်လေပုတ်တူးဗန်နာထားမိမှမသိလို့ပါ။လေသူမတအုပ်ဝိုင်းမိရှိကြတာကြောင့်ကိုတာဝါလည်းရှက်ရှက်နဲ့ပတ်တော့ပါတယ်။ဒီလိုနဲ့ပဲအပြုတ်တိုက်နဲ့ကာလာတာတတရဲ့စောင်းမပတ်မှုမှုကြောင့်ကိုတာဝါနဲ့ဂျမ်းမုံတို့လူငယ်တဘာဝချစ်ချိုက်မိကြတယ်။ဒီအကြောင်းကိုရွာလူကြီးတွေသိသွားတဲ့အခါမှာတော့သူတို့နှစ်ယောက်ကိုမေးဆန်းပြီးတော့ဆရာတော်ကျောင်းမှာပဲမင်္ဂလာဆုံးကပ်ပြီးတော့ပေးစားလိုက်ပြီးတော့မွေးစားသားကိုဆရာတော်ကလည်းလက်ကွက်ဝယ်ပြီးလောက်ကန်စားတောင်းရန်အတွက်စွန့်ကျစ်လိုက်ပါတယ်။ရွာလူကြီးတွေကလည်းတမာပင်ဌာနကနေရာလေးမှာတာဝါတို့လင်မယားနေထိုင်နိုင်ရန်အတွက်ရွာကာလာတာတွေကိုတာဝန်ပေးလို့တဲ့လေးဆောက်ပြီးတော့နေထိုင်စေပါလေဒီလိုနဲ့ပဲတာဝါတို့လင်မယားနှစ်ယောက်ညာကစားမလို့ပျော်မဆုံးတပြုံးပြုံးဖြစ်နေတယ်ကိုတာဝါတယောက်လည်းကိုပိုင်လေလေးနဲ့ဆိုတော့အားရင်ဖားရှာငားရှာလှုပ်လေးလှုပ်ထားလည်းရှိလာတယ်ဒီလိုနဲ့ပဲရက်တွေပြောင်းလှတွေပြောင်းကြာလာတဲ့အခါဂျမ်းမုံတယောက်တာဦးကဝင်ရလာပြီညီမကြီးရေးမဆွဲနဲ့လေအကိုလှုပ်ပါမယ်ရပါတယ်ကိုရဲ့ဟာမလုံနဲ့မလုံနဲ့အကိုပဲလုံမယ်ဒါဆိုလေပြီးရတော့ကိုဝင်ရစကလေးကမိမကိုဘာမှမလုံခိုင်းတော့ဘူးဒီလိုနဲ့ပဲကိုလာလွယ်ဆယ်လာဘွားမလို့တလာပြီးတလာကုန်လာရငွေဖို့အချိန်တော့သိမလို့တော့ဘူးလစာမုံလာပြီနေညဆယ်နိုင်တတိချိန်အမေအမေအာဘိုင်းနာလိုက်တာအကိုအကိုအကြီးတွေးလာကိုခေါ်ပေးပါအေးညီမအခုအကိုသွားခေါ်ပေးမယ်အာတင်းထနော်ကိုတာဝတ်တယောက်ရွာလေးကိုအပြေးလွှားပဲသွားတယ်ဘေးနားမှာလူရည်တရိပ်ဖြက်ကနေဝင်တိုက်လိုက်တဲ့လိုမျိုးလှည့်ကြည့်တော့ဘာမှမရှိဘူးဒါနဲ့ဆက်ပြေးတယ်အကြီးအကြီးဟဲ့ဘသူလဲညာကြီးမကြီးကျွန်တော်ပါအကြီးတွေ့လာတာဝတ်ပါဗျဟဲ့အေးဘာရောနေမိမ့်မပိုင်းနိုင်နေပြီလားဟုတ်ကဲ့အကြီးအဲ့ဒါကြောင့်လာခေါ်တာမြန်မြန်လေးလောက်ပါကြီးရဲ့ဟဲ့အကောင်ငါမွေးပြလာတာအန်တိုးနေပြီအားလုံးနင်းလုံတွေကြီးပဲပြောပြောဆက်ဆိုအကြီးတွေလာလိုက်လာပါလေအာအမေကြီးအမေညှစ်ထားတော့တမီညှစ်ထားအာမလျှော်နဲ့မရဘူးအကြီးရဲ့မရဘူးထင်နေတော့ဒီလိုပဲကွယ်စိတ်မလျှော်နဲ့တမီညှစ်ညှစ်ဟုတ်ပြီဟုတ်ပြီထွက်တော့မယ်ထွက်တော့မယ်အာတင်းနာဟောမွေးပြီတော့မွေးပြီဘာလေးလဲအကြီးဘာလေးလဲဟင်ယောက်ျားလေးဟဲ့ဟဲ့ကောင်မဝင်လဲအောင်လေတော်တော်တော်တ
ေခတ်တာပဲအကြီးသားလေးကချော်လာအေးကွသမီးအင်းအင်းဟဲ့ဟဲ့ဂျမ်ဘုံဂျမ်ဘုံသတိထားလေသမီးသတိထားဟင်ကိုကျိုးတော့နေပြီထင်ပါတယ်သမီးသမီးဟဲ့လာကြပါဦးလာကြပါဦးဟဲ့အကြီးအကြီးဘာဖြစ်လို့လဲဗျမရုံတော့ကအိမ်ပေါ်ပြေးတက်လာတဲ့ကိုတာဝါရဲ့မိသားနဲ့တူမောင်တာဝါစိတ်ကိုတင်းထားသမ်းမင်းမိမမင်းမိမဆုံးသွားပြီကွယ်ဗျာကျမ်းမို့ကျမ်းမို့ညီမအကိုပြစ်ထားခဲ့ပြီလားကဲမောင်တာဝါတရားနဲ့သာဖြေပါလူလေးဟိုမှာရွာလူကြီးတွေလည်းလာနေပြီကျွန်တော်ဘလို့ဖြေရမှာလဲရီယာအဲ့ဒီအချိန်မှာရွာလူကြီးကမောင်တာဝါယောက်ျားဖောင်စီမိမမင်းနေတယ်ကွာတို့များဘာတတ်နိုင်မှာလဲကွာလောက်ဆောင်ဝယ်ကိစ္စတွေကိုပဲဆက်လုပ်ကြသူကွာငါတို့တိရနေ့ကစပြီးဂျမ်းမုံအောင်လာမှာကိုတာဝတ်တယောက်မခွာတော့ဘူးရွာမှာရှိတဲ့လူငယ်တွေအားလုံးနာရီကိုဝိုင်းဝန်းလောက်ဆောင်နေကြပေမဲ့ကိုတာဝတ်တစ်ချောင်းအချက်လေးမှလှည့်မကြည့်ခဲ့ဘူးဒီလိုနဲ့ပဲသုံးရမြောက်တဲ့နေ့ကဲဂျမ်းမုံနဲ့ကလေးကိုလိပ်ပြခွဲမယ်ညရင်တို့ထွေးညို့တို့လာကြဟိရွာကအတက်ကြီးဆုံးအဖွာစောစကားကြောင့်ပဲဘေးလူတွေကစိတ်ဝင်တစားနဲ့လာကြည့်ကြတယ်ချမ်းပုံနဲ့မမြရင်တို့နှစ်ယောက်ကြားချင်းကုန်လေးတစ်ခုချထားတာလူများကပို့ပြီးတော့စိတ်ဝင်စားကြည့်ပါလေတိတ်ဆိတ်ငြိမ်သက်နေတဲ့အိမ်လေးထဲမှာတော့ငြိမ်သက်မှုကိုဖြိုခွင်းလိုက်တာကမမြရဲ့ကဲချမ်းပုံညီမလေးညီမလေးရဲ့သားလေးကိုအမထိန်သိမ်းစောင့်ရှောက်ပေးပါမယ်ဒါကြောင့်အမကိုပေးဖို့သဘောတူတယ်ဆိုရင်အမဘက်ကိုချင်ခွင်အလေးတာပေးနော်မမြရင်စကားတန်ဆုံးပါချင်ခွင်ရှာကမမြရင်ဘက်ကိုနည်းနည်းလေးအဆုံးထွက်လာပြီးတော့ဆက်ခနဲ့အလောင်းဘက်ကိုစောင်းကြသွားတယ်ဟာလူအုပ်ကြီးကဝါပြီးတော့အော်လိုက်တဲ့တန်ကြောင့်လာကြည့်နေတဲ့ကလေးတွေတောင်မိဘတွေစီကိုကြောက်လန့်တခြားပဲပြေးသွားကြပါတယ်အမလီဂျမ်းဘုံအမနဲ့တောင်စိတ်မချဘူးလားညီမရဲ့ကဲတမီးမြရဲ့နောက်ဆုံးတော့တမီးထွေးညိုရှေ့ကိုတိုးထွေးညိုရှေ့ရောက်လာပြီးတော့တောင်းရအလောင်းဖက်ကိုပဲချိန်ဝင်ဆောင်းသွားတယ်ကဲနောက်ဆုံးမှာတော့မောင်တာဝလာကွာကိုတာဝလည်းဂျမ်းပုံနားကိုလာပြီးတော့ညီမရဲ့ตาလေးကိုအကိုနဲ့စိတ်ချတော့အကိုပြုစုပြုထောင်ပေးပါမယ်ညီမလည်းစိတ်ဖျောက်နေသွားပါအကိုကိုယုံနေမဟုတ်လားကိုတာဝခလေးတောင်းနေတာအရန်ကိုဝမ်းနေစရာကောင်းလှတာကြောင့်ဝိုင်းကြည့်နေကြတဲ့ရွာသူရွာသားတွေကမျက်ရည်မဆန်နိုင်အောင်ဖြစ်နေရတယ်။ဒါပေမဲ့လည်းချင်းဝင်ရှာကစောနာကတော့မဟုတ်ပဲနဲ့လှုပ်ရမ်းနေတာကြောင့်အကိုဘက်ကသာအလေးတားလိုက်ပါတော့ညီမရဲ့ချင်းဝင်ရှာကကိုတော်ဝဘက်ကိုရောက်မလို့ရောက်မလို့နဲ့နောက်ဆုံးမှာတော့ဂျမ်းပုံအလောင်းစီကိုသာစောင်းကြသွားတာကြောင့်အဖွာစော့ကခံရကထပြီးတော့ကဲတရဝါတစ်ခုကန်တစ်ခုပေါ့လေအဲ့လိုပြောဆိုပြီးအိမ်ပေါ်ကနေမျက်ရည်ဝဲပြီးတော့ဆင်သွားပါတယ်ဟင်လောက်ကြပါဦးလောက်ကြပါဦးခလေးချီလိုက်တဲ့ထွေးညိုတန်းကြောင့်ဟင်ဘာဖြစ်တာလဲဘာဖြစ်တာလဲဒီမာလီခလေးကပြာနှမ်းလာပြီးအသားတွေအေးဆက်နေလို့လေတားလေကိုတာဝတ်တယောက်ထွေးညိုစီကခလေးကိုလှမ်းပို့လိုက်တယ်တားလေခလေးကငြိမ်သက်ပြီးခဏတာရောက်လာပြီးလောကကြီးကိုနှုတ်ဆက်ဖက်ခေါ်တော့ပါလေကိုတာဝတ်တယောက်လည်းအယုံမိဝိုင်းတယ်လို့မရရော့သားပါဆုံးပါတော့တာကြောင့်ဘေးလူတွေမစွန့်နိုင်အောင်လို့ဗန်ဒက်စင်ကိုခေါင်းနဲ့ပြေးဆောင်နေအန်ကိုကျိတ်လက်သေးကိုဆုပ်ပြီးတော့ရင်မကြီးကဖားဖို့တကွယ်နိုင်လိုက်မြင်လိုက်ဖြစ်နေတယ်မင်းရသူပေါင်းရစိတ်မှာကိုတာဝတ်တယောက်ဘလူးစီးနေတယ်လို့ပဲရွာရဲ့ထုံးစံတိုင်းပဲမိခင်ရောက်ကလေးကိုပါမိတကြိုပြီးတဲ့နောက်လူကြီးတွေကကိုတော်ဝါကိုဝိုင်းဝန်းဖြောင်ဖြောင်ပြောဆိုကြတယ်။အဲ့လိုအစိမ့်တိုင်းရေတော့ခုနှစ်မြောက်မှာရက်လက်တယ်။ရက်လက်ပြီးတဲ့ညနေမှာပဲလူကြီးတွေတားလိုက်ကြကကိုတော်ဝါတယောက်မိမမရှိတဲ့ရွာမှာမနေလိုဘူးဆိုပြီးတော့အဝတ်စားတွေယူပြီးရွာကနေထွက်ခေါ်သွားပါတယ်။ဒီလိုနဲ့ပဲရက်လက်ပြီးနှစ်ပတ်ခန့်ကြာတဲ့အခါညနေညီကိုမတိတိချင်းဦးဝဲဆိုတဲ့ခလင်းကိုတန်ကြောင့်ဟဲ့မောင်တင်လားခလင်းကိုတန်ကြားတယ်သွားကြည့်စမ်းဟုတ်ကဲ့မေကိုတင်လားတယောက်က
ကလင်းကိုတန်ကြားရတာကြောင့်လက်ရှာရာကိုတာဝါတို့အိမ်ကကိုရောက်လာတယ်။ဟင်အတန်ကတမာပင်နန်းနေနားကပဲ။တမာပင်နန်းနားရောက်တော့ကလေးတန်ကအပေါ်ကလာနေလို့မောကြည့်လိုက်ရ။ဟင်ချမ်းချမ်းချမ်းပေါ့။စကားတွေထစ်ထစ်ငေါငေါနဲ့အပင်မော်ကနေကလေးချပြီးသူ့ကိုစိုက်ကြည့်နေတဲ့ချမ်းမောင်ကိုတွေ့တာကြောင့်ကြောက်လန့်တကြားပဲဖက်ပြေးတယ်။အမေအမေဟဲ့ဟဲ့ကောဘာဖြစ်လာတာလဲ။အမေကျမ်းပုံတတတရဲ့ဟဲ့ဘဲကတရဲ့လေအမေကိုပြန်မဖြေအားပဲနဲ့ဖះစင်ကဖះတတော်ရေကိုခွက်ခနဲ့မောချလိုက်ပြီးတော့နောက်တစ်ခွက်ကိုတော့ခေါင်းပေါ်ကလောင်းချလိုက်ပြီးအတန်ငယ်ငိမ့်တက်သွားဟန်နဲ့အမေကျမ်းပုံမကြွဘူးသူ့ကလေးချီပြီးတော့ကျွန်တော်ကိုစိုက်ကြည့်နေတာအမေယာလက်ပြလွတ်မတက်ပဲအခုတည်းမျက်လုံးထဲမှာပြန်မြင်အောင်နေသေးတယ်ဖះဖះဟုတ်ရောဟုတ်ရဲ့လားသားရဲ့အာအမေကိုလိန်စရာလားဗျဒီလိုနဲ့ပဲအဲ့ဒီတရင်ကနောက်တနေ့မှာတော့တရွာလုံးကိုပြန်ထန်သွားတယ်ကိုအောင်သူတို့တငငချင်းတွေတချင်းလေးတအေးနဲ့ပြန်လာတယ်သူတို့နှစ်ယောက်ကိစ္စနဲ့တရွာရောက်ပြီးရွာကန်တွေကပြူးစုတာကြောင့်ရွာကိုပြန်ရန်အတွက်အချိန်အတော့ကိုလှန့်သွားပြီးဒါကြောင့်မုံမုံနဲ့တချင်းတကြော်ကြဆိုပြီးတော့တမာပင်တန်းကနေဖြစ်ပြန်လာကြတယ်တထဲမှာလဲကံဖော်လို့ပြလိုက်တဲ့ငရံ၃កောင်ကိုဆွဲလာတော့အောင်သူငါနှကောင်းထဲမှာဆက်နှွှဲနဲ့ရတယ်လို့ပဲကွာငါမရပါဘူးကွာမင်းကလဲဒီချင်းကြီးဘယ်ကနေဆက်နှွှဲနဲ့ငါရမှာလဲတမာပင်နှန်းကိုကြော်လာတော့ငါတွေကိုဆက်ခွနဲ့ဆွဲယူလိုက်တာကြောင့်နောက်ပြန်လှည့်ကြည့်ရခလေးချီတာတဲ့မိမတယောက်လက်တစ်ဖက်နဲ့ငါတွေကိုအစိမ့်လိုက်စားနေတာပါလောက်တာလေကောင်းမပြန်ပေးစမ်းတဟီးနဲ့ခြောက်ချားပွဲရာရည်တန်ကြီးနဲ့တူအဲ့ဒီမိမကတမဝင်မော်ကိုမတ်တက်ကြီးလမ်းလျှောက်တက်သွားတာကြောင့်ဟေ့ကောင်ပြေးပြေးကွာတရေတရေပြောဆိုပြီးတော့တောက်ထားတဲ့ရက်တွေတော့ဘယ်ပြောက်ကုန်မှမသိဘူးခွေးပြေးဝပြေးပြေးကုန်တယ်အဲ့ဒီချိန်ကစပြီးတမရန်စီကိုနေရောညပါဘသူမှရောင်းလို့တော့မတွားရကြတော့ဘူးတနေ့မှာတော့မြို့ကဧည့်သည်ရွာမှာရှင်ဟန်းကန်ရှင်ပြုအလှူလာလို့ကြတယ်။ဒီဘာလုံးကလည်းပြောမဆုံး။မိကိုတိတ်အလှူမှာကြိတ်ကြိတ်တိုးကြတယ်။မျိုးကရန်လာဝတ်တာကိုတော်တုံးပါ။ကိုရင်ကနှစ်ပါးတို့ကကြောင်းသားနဲ့တူအာယုံဆုံးကန်ကြွကြတာကြောင့်အကြီးတော်မင်းများကစက်သားဟင်းလောင်းလိုက်တယ်။ဦးစင်းတို့ဆုံနာတမာပင်နန်းတော့မရောက်ခင်ပါပဲ။ချီကကလေးချီထားတဲ့မိမတယောက်ရက်နေတာကြောင့်ဆုံလောင်းမဲ့အထင်နဲ့ဆက်သွားရ။အနားကိုရောက်မှာတော့ဟင်ပေအဲတကမာကြီးကစွန်ဟင်းလောင်းမလို့ထင်နေကျောင်းသားကျောင်းသားရှေ့ကိုလာကွဲစွန်ဟင်းညိုက်တက်လာတဲ့ကျောင်းသားလဲနောက်ဆုံးမှရှေ့ကိုတက်လာရအနားရောက်မှာတော့အမေကြီးကဲချပါအောင်ဗျာပေါ်ပြီးတော့ဟင်းညိုက်ကိုပြစ်ချပြီးဖက်ပြေးတယ်မြေကြီးကပြစ်ချသွားတဲ့ဟင်းညိုက်ကစက်သားတွေကိုကောက်စားနေတဲ့မိမကိုကြည့်ပြီးတော့ကိုရော်ရီအန်အောင်းနေတော့ကောက်စားနေတဲ့မိမကမောကြည့်တာကြောင့်အာလာကြပါဦးမြလာကြပါဦးတရေတရေအဲ့လိုអော်ပြီးတော့အာကန်တို့ကိုတော်တွေလည်းနောက်ကျတဲ့ခြေတော့တစ်ဆက်ပေါက်ဆိုပြီးဖတ်ပြကြတယ်မိုးလင်းတော့မြို့မှာပြန်ပြီးတရင်သုံးမယ်ဆိုပြီးတော့ဆွေမျိုးတွေကိုခေါ်ပြီးပြန်ကြွားသွားပါတယ်အကြောင်းရင်းကိုတည်သွားတဲ့ဆရာတော်ကြီးကနောက်တနေ့မနက်ပိုင်းမှာတဘာတဲ့တမာပင်တန်းကိုစွန့်ခံကြွားလာတယ်အချင်းတီလောင်နဲ့ပြေဆုံးပြီးတုတ်တန်တုတ်တင်ကျင့်ဆောင်အပ်ဖို့တဲ့ဆရာတော်ကြီးရဲ့ခြေလမ်းတွေကဗက်ကရီတည်ငိမ့်စွာနဲ့တမာပင်နန်းစီကိုတက်လှမ်းနေလျှောက်လာတယ်။ဟင်းပေးပါ။အတန်နဲ့တူထွက်ပေါ်လာတဲ့ဂျမ်းပုံ။ဟင်းပေးပါ။ထမှန်တောင်းဆိုတဲ့အတန်နဲ့တူအကမလေးအလိုရှိတဲ့၍ယူပါ။ဆရာတော်ရဲ့စကားဆုံးမှာတော့တရေမှလည်းတပိတ်ထဲကိုလက်နှက်ရနှိုက်လို့မရဘူး။နှိုက်မရလို့ဒေါသထွက်နေတဲ့တရေမှကိုကြည့်ပြီးဆရာတော်ကဟဲ့တကမာလေးစားပါလေဖုံဖုံဆုတ်ပါလေအဲ့လိုပြောဆိုပြီးတော့ဟင်းနေကိုပေးတယ်အရှင်ဖေဟာတပည့်တော်မကိုကဲတယ်မှာဖေဟာအေးကောင်းပြီတကမာလေးတပည့်တော်မတပည့်တော်မရဲ့အိမ်အောက်ခြေကဝလုံးထဲမှာခလေးမီးဖွားဖို့ပတ်စံဆုတ်ထားပါတယ်အဲ့ဒါကိုထုတ်ပြီးတော့လှုပ်တာအမြပေးဝေးပါဆရာတော်ဖေဟာဖြည့်ရစီမဲတကမာလေးတာတို့ခေါ်စီရန်သာအာယုံပြုတ်ပြီးတော့နေရစ်ပါတင်းငိမ့်စွာကြွားလှမ်းသွားတဲ့ဆရာတော်ဖះရဲ့နောက်မှာတန်မြာခီးတဲ့တယောက်ဖြစ်တဲ့
ကျမ်းပုံတည့်ရဲမှလည်းတွေ့ဝေးငေးမောပြီးတော့ကြံနေခဲ့ပါတယ်။အာယုံချင်းလင်းအောင်ရောက်တဲ့အခါရွာလူကြီးတွေကိုခေါ်ပြီးတော့ဆရာတော်ကကျမ်းပုံပြောပြတဲ့အကြောင်းတွေကိုမိန့်ပါတယ်။ရွာသားတွေကလည်းတမပင်နန်းကိုမသွားရကြဘူး။အိုးစုလိုက်သွားပြီးရှာရဆရာတော်မိန့်ချတဲ့အတိုင်းပဲဘလုံးတွေကနေပတ်စံတွေကိုတွေ့ရတယ်။အဲ့ဒီပတ်စံနဲ့လိုအပ်တာတွေဝယ်ပြီးတော့ဖျားမှုရှိတဲ့တန်ဃာတော်ရှင်သူမြတ်တွေကိုလှူဒန်းစစ်ကတ်ကြပြီးတဲ့နောက်ရေစက်သုံးကြအမြပေးရပါတယ်။ကျမ်းပုံနဲ့တကွာ32ပုံကျင်းလင်းကြကုန်သောဝေနယတုခိတလောကိတတဝါတွေအားလုံးကြကြသမျှအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓု၃ညသုံးကအမြပေးဝေလိုက်ပါတယ်အမြပေးဝေပြီးတဲ့နောက်မှာတော့တမပင်တန်းလေးမှာဘာတမ်းမှမကြားတော့ဘဲနဲ့ငကိုတိုင်းပဲရွာသူရွာသားတွေပျော်ရွှင်စွာနဲ့ဖြတ်သွားဖြတ်လာပြုတ်ကြပါတော့တယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့မိနစ်တဲမဆက်စပ်လမ်းလေးပြီးဆုံးပါပြီနားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျမ်းမှာချမ်းသာတော်မူကြပါစေခင်ဗျာ